Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမှာဆိုတော့ page quality အနေနဲ့အစင်းအောင်ဖြစ်အောင်ဘယ်လိုပြသွားရမလဲဘယ်လို setup လုပ်သွားမလဲဆိုမှဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လို့ကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီဗီဒီယိုကျတော့ part 2 ဗီဒီယိုဖြစ်ပါတယ် part 1 ဗီဒီယိုမှာဒီ page owner မသိနားမလဲပဲနဲ့သူ့ရဲ့ page မှာဘယ်လို content မျိုးတင်ခဲ့မလို့ဘယ်လိုအမှားမျိုးလုပ်ခဲ့မိတဲ့အတွက်ကျွန်တော် page quality အနေနဲ့ဖြစ်ရဆိုတော့ကျွန်တော်အားလုံးအသေးစိတ် detail လို့ကျွန်တော်ပြပြရှင်းပြတော့ဥစ္စာရှိတယ်ပြီးလို့ရှိရင် page quality အနေနဲ့ဖြစ်တော့ဖြစ်ဆိုရင်ဘယ်လိုစိုးကျိုးတွေရှိလာနိုင်လဲဆိုတော့ကျွန်တော်ပြပြီး part 1 ဗီဒီယိုမှာလုံးဝအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြတာဥစ္စာရှိရပါတော့ဒီ part 2 ဗီဒီယိုမှာတော့ဒီ page quality အနည်းအောင်ဖြစ်တာနဲ့အစင်းအောင်လုပ်ဖို့လို့ဒီ process အသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီ affiliate marketing နဲ့ပတ်သက်ပြီး decoration စာသားရေးပုံရေးနဲ့ပတ်သက်ပြီးအားလုံး detail လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ page မှာဆိုလို့ရှိရင်အမှားနဲ့ပတ်သက်ပြီးအားလုံးဖယ်ရှားပြီးပြီးအတွက်ကြောင့်အားလုံးဖြည့်ရှင်းပြီးပြီးအတွက်ကြောင့်ကျွန်တော်ဒီဥစ္စာကို request တွေဖြစ်တင်ဖို့အစင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော် request တွေဖြစ်ကျွန်တော်တင်ဖို့ဒီနေ့ကျွန်တော်အသေးစိတ်တွေကျွန်တော်ပြပြပေးမှာပေါ့နော်ကျွန်တော်ဒီနေ့တခုကျွန်တော်ပြောချင်တာဆိုကျွန်တော်ဒီ end original content နဲ့ပတ်သက်ပြီးတင်ထားတယ်ဒါမှမဟုတ်ကျွန်တော်ဒီ copy content နဲ့ပတ်သက်ပြီးတင်ထားတယ်ဒါမှမဟုတ်ကျွန်တော်ဒီ sharing ပညာလုပ်ထားပြီးတဲ့ဥစ္စာရှိအဲဥစ္စာနဲ့ပတ်သက်ပြီးတကယ်ဖြစ်ချင်တဲ့ပညာဆိုလို့ရှိရင်ကျွန်တော်ဒီ page share ခဲ့တဲ့ studio တစ်ချက်နှိပ်သွားပြီးမှကျွန်တော်ဒီပထမဆိုကျွန်တော်ဒီနေရာရောက်လာမှာပေါ့နော်ဒီနေရာရောက်လာပြီဆိုကျွန်တော်ဒီ publishing ဒါတစ်ချက်နှိပ်မယ်ပြီးလို့ရှိရင်ဒီပုံစံပေါ်လာချက်ပြီးဆိုကျွန်တော်ဒီနေရာမှာအမားလုပ်တဲ့ဥစ္စာနဲ့ပတ်သက်ပြီး end original content end original tab နဲ့ပတ်သက်ပြီးဖြစ်ချင်တဲ့ဆိုရင်လည်းကျွန်တော်အမှတ်လေးတွေချစ်ပြီးမှကျွန်တော်ဖြတ်သွားရတာပေါ့နော်တကယ်ကျွန်တော် page admin page owner ကို sharing လုပ်ထားဥစ္စာရှိရဆိုကျွန်တော်ဒီအပေါ်နာလေးကျွန်တော် sharing ဆိုပြီးပညာပေါ်မှာပေါ့နော်တကယ်လို့ fake account နဲ့ပညာ sharing လုပ်ထားဆိုရင်တော့ကျွန်တော် page content ဖြတ်ပြရမယ်တကယ်လို့ကျွန်တော်တို့ကဘယ်နေရာ sharing လုပ်ထားမိလဲဘယ်နေရာ end original content ပတ်သက်ပြီးတင်ထားမိလဲဘယ်နေရာအမှားလုပ်ထားမိလဲကျွန်တော်တို့ကိုယ်တိုင်မသိဘူးဆိုလို့ရှိရင်တော့ဒီ page မှာတင်ထားတဲ့ content တွေအားလုံးကျွန်တော်ဒီအမှတ်လေးတွေချစ်ပြီးမှအားလုံး delete လုပ်သွားမှဒီ page မှာ content အသစ်လေးတွေ50ဖို့တင်ပြီးမှ video 2ပုတ်3ပုတ်တင်ပြီးမှတစ်ပတ်နှစ်ပတ်ပြည့်ပြီဆိုမှအဲ့ဒါမှကျွန်တော် Facebook တင်ဖို့ review တင်လို့ရတယ်တချို့ကြရှိရအခုချက်ချင်းဖြစ်လိုက်တဲ့အခုချက်ချင်းတော့ဒီ request တင်နေအဲ့လိုတင်လို့ရပါကျွန်တော် page မှာ post တင်တဲ့ဥစ္စာ Facebook ကတစ်ပတ်ကျော်နှစ်ပတ်လောက်မှတော့ review လုပ်တဲ့အတွက်ကျွန်တော်တချို့ဆိုလို့ရှိရင်တော့ဒီ3ရက်လောက်72 hour လောက်ကြာတဲ့အတွက်ကျွန်တော်ဒီတစ်ပတ်ပြည့်နှစ်ပတ်ပြည့် page မှာ request တင်နေပို့ပြီးထိရောက်မှုရှိတယ်ပေါ့နော်Okay ကျွန်တော်ဒီ page မှာအားလုံး setting setup ဖြတ်ဆက်ရှိရဖြတ်လို့ဆက်ရှိရလို့အားလုံးလုပ်ထားပြီးတဲ့ရှိတဲ့အတွက်ကျွန်တော် request ပြီးကျွန်တော်တင်ဖို့တင်နေကျွန်တော်ပြပြပေးမယ်တကယ်လို့ page quality အငြင်းဖြစ်တာဆိုစိုးကျဘလို့မျိုးတွေရှိလာနိုင်တယ်ဘလို့အမှားမျိုးရှိလာနိုင်တယ်ဆိုတော့ပြသိချင်ရင် part 1 video တစ်ချက်တော့ချိန်နိုင်ပဲကျွန်တော် i button မှာကျွန်တော်တစ်ချက်ချပေးလိုက်ပါမယ် Okay ကျွန်တော်အဲ့တော့ကျွန်တော်ဒီ page home ကျွန်တော်တစ်ချက်ပြန်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်ရမယ် link တစ်ခုကျွန်တော်တွားရေးလိုက်ပါမယ်ကျွန်တော်ဒီမှာဆိုရင်တော့ Facebook team နဲ့ like ချက်ထိုင်နိုင်ကြမယ် Facebook team ဘက်ကကျွန်တော်ဒီ automatic ပေးထား link တွေရှိတယ်တကယ်လည်းထိရောက်မှုရှိတယ်တကယ်လည်းကျွန်တော်ဒီ link နဲ့တင်မှာ page ပုံများစွာကျွန်တော်ဆင်းအောင်လုပ်ပေးခဲ့ပါအဲ့တော့ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက် copy ကူးပြီးမှဒီ plus icon တစ်ချက်နှိပ်မှာ page လုပ်ပြီးတွားလိုက်ပါမယ်Okay ကျွန်တော်ဒီဥစ္စာကျွန်တော် page quality အကြောင်းရင်းအမျိုးမျိုးအနည်းအောင်ဖြစ်သွားခဲ့ပြီဆိုရင်ဒီ link နဲ့မဖြစ်မနေ request ပြုတော့ပြီးတင်ရပါတယ်ဘလို့အနည်းအောင်ဖြစ်ပြီးဒီ page quality ဘယ်လိုပြောမလဲ copyright ထိမှပဲဖြစ်ဖြစ်ဒါမှမဟုတ် sharing ကြောင့်ပဲဖြစ်ဖြစ်အနည်းအောင်ဖြစ်သွားခဲ့တယ်ဆိုတော့ဒီ link နဲ့မဖြစ်မနေ request ပြုတော့ပြီးတင်ရပါတယ်အဲ့တော့ကျွန်တော်လည်းအောက်ဆင်းမှာသူ့ဘက်ကနေမှအားလုံး explain လုပ်ပြီးထားပြီးဖြစ်ပါတယ်ဒီဥစ္စာတစ်ချက်ဖတ်တော့နိုင်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ delete all your posts ဆိုပြီးရှိရအခုလည်းကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်ဘယ်နေရာအမှားလုပ်ထားကျွန်တော်ကိုယ်တိုင်မသိဘူးဆို post အလုံးဖြတ်ပြီးမှအသစ်တင်ပြီးမှ develop summary request ပြီးတော့တင်ရမယ်တကယ်လို့ကျွန်တော်တို့ကဘယ်နေရာ share လုပ်ထားမိလဲဘယ်နေရာဘာလုပ်ထားကိုယ်နဲ့သိရဆိုရင်တော့ k-2 ထဲတော့ကြည့်ပြီးမှဖြတ်ပြီးမှတက်နေဒီနေရာ request ပြီးတော့တင်နိုင်ပါတယ်အဲ့တော့ကျွန်တော်ဒီမှာအားလုံးအစနစ်ဖြစ်တဲ့အတွက်ကျွန်တော်ဒီမှာဆိုရင်ဒီ Facebook page active from ဆိုရှိတာလေးကျွန်တော်တစ်ချက်နေသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့တစ်ချက်နေပြီးတော့ကျွန်တော်ဒီ page နဲ့ပတ်သက်ပြီးသွားတဲ့အတွက်ကျွန်တော် page ကိုတစ်ချက်ရွေးထားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်ရမယ့်စာသားလေးကျွန်တော်တေချာလေးရေးပြီးထည့်လို့ရပါတယ်အဲ့တော့ကျွန်တော် Okay ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် affiliate တင်မယ်ထည့်ထားမယ့်အတွက်ကျွန်တော်ဒီစာသားလေးကျွန်တော်နည်းနည်း edit လုပ်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ page URL link နဲ့မှာကျွန်တော်ဒီ page ရဲ့ URL link ကျွန်တော်တစ်ချက်ထည့်သွားလိုက်ပါမယ်ကျွန်တော်ဒီကျွန်တော်တစ်ချက် copy ကူးပြီးဒီမှာထည့်လိုက်ပါမယ်ဒီ link ကျတော့အခြားတစ်ယောက်အတွက်ကျွန်တော်လုပ်ထားပြီးတဲ့အတွက်ကျွန်တော်အခြားတစ်ယောက် link ဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာအခုဖြစ်တဲ့ page ကိုကျွန်တော်တစ်ချက်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအောင်နာမျိုးဆိုတခုကြံခဲ့ပါတော့ကျွန်တော်ရဲ့နာမည်ကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ကျွန်တော်ဒီ fake နာမည်ပေါ့နော်ပြောမှဆိုရင်ကျွန်တော်ဒီ ID အောင်ပြီးသားတခု account ပေါ့နော်ကျွန်တော်ဒီ request ပြီးတင်လို့ဆိုရင်ကျွန်တော်ဒီ ID အောင်ပြီးသား Facebook account နဲ့မှာ request ပြီးတော့ပြီးတင်လို့ရတယ်အဲ့ဒါမှထိရောက်မှုရှိတယ်အဲ့ဒါမှလည်း Facebook team နဲ့ review လုပ်ပြီးတဲ့အတွက်ကြောင့်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် copy ကူးမယ်ကျွန်တော်ဒီမှာဆိုရင်တော့ဒီစာကိုကျွန်တော်တခြားလေးအစင်တစ်ဖြစ်အောင်ကျွန်တော်ရေးပြီးထားတာဥစ္စာရှိတယ်စာလုံးအတိအကြီးဖြစ်တဲ့ issue နဲ့ပတ်သက်အားလုံး detail လုပ်ပြီးထားတဲ့အတွက်ကျွန်တော်ဒီစာ copy ကူးပြီးမှ
ဒီ feedback နဲ့တစ်ချက်ပြန်ဟာကျွန်တော် page လုပ်ပြီးထည့်ပြီးကျွန်တော် request ဆက်ပြီးတော့ပြီးတင်လိုက်ပါမယ် Okay ကျွန်တော် case မှာဆိုရင် from submit successfully ဆိုဖြစ်တော့ခဲ့ဒီဥစ္စာလုံးဝအောင်မြင်တော့ခဲ့ပြီးဒီ step ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့သူရဲ့ page quality ကျွန်တော်တစ်ချက်ပြန်တော့ပေးမယ်သူရဲ့ page quality အနေနဲ့ဖြစ်တဲ့ဥစ္စာနဲ့ပတ်သက်ကြတယ် request ဆက်ပြီးတင်ပြီးတော့ပြီးနောက်တစ်ခုကျတော့အခုဒီမှာသူရဲ့ page မှာ copyright strike တွေအများကြီးထိတဲ့အတွက်ကြောင့်မို့ဒီ copyright strike နဲ့ပတ်သက်ပြီးကျွန်တော် request ဆက်ပြီးတော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော်ဒီမှာ URL link တစ်ခုရှိအဲ့ URL link ကိုကျွန်တော်တစ်ဆင့်ကျွန်တော်သွားလိုက်ပါမယ် copyright affiliate form ကိုရှိရကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ plus icon တစ်ချက်နေမှာ tab အသစ်ကျွန်တော်တစ်ချက်ဖွင့်လိုက်ပါမယ် Okay ကျွန်တော်ဒီလိုလုပ်ပြီးတော့ခဲ့ပြီဆိုကျွန်တော်လည်း from ဆိုရှိရဒါလေးကျွန်တော်တစ်ချက်နေတော့ပါမယ်ပြီးလို့ရှိရင်ဒီမှာ corporate affiliate form ကိုရှိရကျွန်တော်ဒါလေးကျွန်တော်တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ page နာမည်ကျွန်တော်တစ်ချက်ရေးထည့်တော့အတွက်ကျွန်တော် page နာမည် copy ကူးလိုက်ပါမယ်ဒီတိုင်းရေးပြီးထည့်တော့ရတယ်ဒါပေမဲ့ကျွန်တော်ဒီစလုံးအသေးအကြီးမှာမယ်ဆိုတော့ကျွန်တော် copy ကူးပြီးထည့်လိုက်တော့အဲ့ဒါပို့ပြီးအဆင်ပြေတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ fake image တစ်ခုကျွန်တော်ထည့်ရမယ်အခုလက်ရှိသုံးနေတဲ့ fake image တစ်ခုကိုကျွန်တော်အဲ့ဒီ image ကိုကျွန်တော်စာပို့လိုက်တဲ့အတွက်ကျွန်တော်အဲ့ဒီ image ကျွန်တော်တစ်ခုထည့်လိုက်ပါမယ်ကျွန်တော်ဒီမှာအခုလက်ရှိ fake image use လုပ်နေတဲ့အတွက်ကျွန်တော်ထည့်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီတစ်ချက်နှိပ်ပြီးကျွန်တော်ဒီမှာ page URL ကိုကျွန်တော်တစ်ချက် copy ကူးပြီးထည့်ရပါမယ်ဒါကြောင့်ကျွန်တော်ဒီ page owner ဘက်ကကျွန်တော်ဒီ live လုပ်ဖြစ်အောင် video လုပ်ပြီးပါဆိုတော့ကျွန်တော်ဒီ video လေးလုပ်ပြရချင်းဖြစ်ပါနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် affiliate name စာလေးကျွန်တော်တစ်ချက်ရေးပြီးထည့်သွားမယ်အဲ့ဒီ affiliate name စာဆိုတော့အခုနောက်တော့ကျွန်တော်တို့ဒီစာလေးကျွန်တော်တစ်ချက် copy ဒီစာလေးကျွန်တော်တစ်ချက်ထည့်လိုက်ပြပြအခုတစ်ခေါက်မှကျွန်တော်နောက်ခုစာကျွန်တော်ထည့်သွားရပါမယ်အဲ့ဒါကျွန်တော်ဒီမှာဆိုရင်အစစ်အရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ဒီစာလေးကျွန်တော်တစ်ချက်ထည့်သွားရမယ်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော် link ကို edit လုပ်ပြီးထည့်သွားမယ်အဲ့ဒါကျွန်တော် link တစ်ချက် copy ကူးလိုက်ပါမယ်ကျွန်တော်ဒီ page URL link တော့တစ်ချက်ထည့်ရမှာပေါ့နော်ဒါကြောင့်အခြားတစ်ယောက် link ဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာ edit လုပ်ပြီး page လုပ်ပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းလာပြီးမှကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ပြန် copy ကူးလိုက်ပါမယ်နာမည်လေးဒီမှာနဲ့အတူတူပေါ့နော် Okay အားလုံး right ဖြစ်တော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက် copy လုပ်မယ်ဒါကျွန်တော်ကြည့် copyright ထိတဲ့အတူတူကျွန်တော်ဒီမှာဆိုလို့ရှိရင် that was first and original content issue on my page ဆိုကျွန်တော် page မှာကိုယ်ပိုင် content မဟုတ်တဲ့အတွက်ကျွန်တော် issue ဖြစ်တော့ခဲ့တယ်ပြီးလို့ရှိရင်ကျွန်တော်အဲ့ဒီ content တွေပဲအားလုံး delete လုပ်တယ်ဒီ duplicate content reuse content repurpose content ဆိုတော့ကျွန်တော်ဒီအခြား page မှာသုံးပြီးတဲ့ content တွေဒါမှမဟုတ် copy content တွေပဲအားလုံးကျွန်တော်ဖြတ်ပြီးတော့မှာ own video own image လောက်ပဲတင်တယ်ကျွန်တော်ကိုယ်ပိုင် video ကိုယ်ပိုင် content လောက်ပဲတင်တဲ့အတွက်ကျွန်တော်ဒီ page တစ်ချက် check out ပါနေလုပ်ပြီးပါဆိုတော့အတွက်ကျွန်တော် copy ကူးပြီးမှ page လုပ်ပြီးကျွန်တော်ထည့်တော့လိုက်မယ်အဲ့ဒီစာတွေပါကျွန်တော်အသေးစိတ်ရေးပြီးပြနေလို့အချိန်တအားကြာတော့ပေါ့အဲ့တော့ကျွန်တော်ဒီမှာအောက်ဆုံးမှာဆိုကျွန်တော်ဒီ page quality ကျွန်တော်တစ်ချက် screenshot ရိုက်ပြီးထည့်ရပါမယ် Okay ပြီးလို့ရှိရင် snap blue တစ်ချက်ဖွင့်လိုက်ပါမယ် Okay ကျွန်တော်အခုနောက်ဆုံးမှာတစ်ချက်ရပြီဆိုရင်ကျွန်တော် page လုပ်ပြီးထည့်လိုက်မယ်Okay ကျွန်တော်ဒီမှာဝင်တော့ခဲ့ပြီးတော့ကျွန်တော်ဒီ send ဆိုတော့ pollution ပါ visual team တက်ပြီးတော့ကြောက်တော့ခဲ့ပါပြီတကယ်လို့ဒီဥစ္စာနဲ့ပတ်သက်လုံးဝအသေးစိတ်သိချင်တဲ့အသေးစိတ်တက်ချင်တဲ့ affiliate TM link လေးရချင်တယ်ကျွန်တော်ဒီ affiliate TM စာသားလေးပါနဲ့အားလုံးအပြီးစီရချင်တယ်ဆိုလို့ရှိရင်တော့ private group တင်တဲ့ကြီးကဒီ lifetime အတက်2000ကျပ်ဖြစ်ပါတယ်ကျွန်တော်ဒီ video အသေးစိတ် recording လုပ်ပြီးတင်ပြတဲ့အတွက်ကျွန်တော်ဒီ private group joining လုပ်ပြီးကိုယ်ပိုင်ဖြစ်ရှိတော့ရပါတယ် Okay ဒီမှာကျွန်တော် case မှာဆိုရှင်တော့from submit successfully ဖြစ်တော့ခဲ့တဲ့အတွက်ကျွန်တော်ဒီဥစ္စာ okay ကျွန်တော်တစ်ချက်နေလိုက်ပါမယ်ဒီပုံစံမျိုးဖြစ်တော့ခဲ့ပြီဆိုရင်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီအချိန်နဲ့စမ်းမအချိန်သိမရဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာ Facebook team ကို direct လိုက်ချက်ထိုင်ပြီးကျွန်တော်ဖြည့်ရှင်းလို့ရတယ်ပေါ့နော်ကျွန်တော်ဒီ step တွေအားလုံးလုပ်တော့ခဲ့ပြီပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာဒီဓာတ်ပတ်နှစ်ပတ်လောက်စောင့်ပြီး Facebook က response လာတယ်အိမ်တော့ဒီ90နဲ့အတွင်း response လာအခုကျတော့ဓာတ်ပတ်နှစ်ပတ်စောင့်ပြီး Facebook က response လာတယ်ဆိုကျွန်တော်ဒီ chatbot အဆင့်ချက်ပေါ်ဖြစ်တော့ဒီ sport board တစ်စက်တို့ contact လုပ်လာမယ်အဲ့ sport board မှာကျွန်တော်ပြန်မှဒီ page URL link နဲ့ကျွန်တော်ဒီ page screenshot ထည့်ပြီးမှအခုနစာသားလေးကျွန်တော်တစ်ချက်ပြန် copy ကူးထည့်တော့မယ်ဆိုလို့ရှိရင် Facebook တင်မဲ့တစ်ချက်ကြည့်ပြီးမှဒီ page မှာအမှားနဲ့ပတ်သက်တော့ clearly ဖြစ်တော့ခဲ့ပြီဆိုမှ action ဒီ page ပြန် publish လုပ်ပြီးတယ်တကယ်လို့ကျွန်တော် page ကဒီမျိုး review မှညာအားလုံးလုပ်လို့ပြီးတော့ခဲ့ပြီမဲ့ဒါပေမဲ့ page မှာဆက်လက်ပြီး copy content တင်မယ်ဆက်လက်ပြီးအမှားလုပ်မယ်ဆက်လက်ပြီး sharing လုပ်နေမယ်ဆက်လက်ပြီးမှကျွန်တော်တို့ဒီအခြားနေရာ video တောင်းအောင် service တင်မှာဆိုရင်ကျွန်တော် page က delete ဖြစ်တော့နေတယ် page ကပြန်မကောင်းမယ်ပို့ပြီးစိုးတော့နေတယ်ကျွန်တော်အဲ့ဒီဥစ္စာပတ်သက်လုံးဝချောင်းကြည့်တောင်းလို့ဆိုရင် page ကခဏလေးနဲ့ပြန်ပြီးစိမ့်ပါတယ်တချို့ကျတော့ရှိရ service အဲ့ဒါလို့သူတို့ page ကကြာတော့ခဲ့တယ်ဆိုတော့စာသူတို့ရဲ့ service app ဒီမှာနောက်တစ်ခါမသိဘဲအမားလေးလုပ်တယ်ကျွန်တော် service app ကျွန်တော်တခါတည်း detail လုပ်ပြီးကျွန်တော်ပြတချို့ရှိရမိမျောမှုဖြစ်တော့ခဲ့တယ်ကျွန်တော်သူတို့ပြန်မသိဘဲအမားလုပ်တယ်တချို့ရှိရ
ဒီ page admin တယောက်က page link ဟုတ်တဲ့အခါမှာဒီ home page မှာတင်တဲ့ content တွေဒီ page မှာတင်တယ်ဒီ page မှာတင်တဲ့ content တွေ home page မှာတင်တဲ့အခါမှာ reuse content ဖြစ်မှာ page ကိုလေးမစင်မထက်ကြတော့ခဲ့အဲ့ချိန်ကျကျွန်တော်ပြန်မှာဆက်လက်ပြီးနှစ်ကျင်းသုံးကျင်းပြန်ပြုပြင်ပေးရတဲ့အတွက်ကြောင့်နည်းနည်းကြာတော့ခဲ့မျိုးရှိရပါဘူး okay ဒီနေ့ဒီမှာဒီလောက်ပြီးအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးနားလဲသဘောပေါက်မှထင်ပါတယ်တကယ်လို့လူကြီးမျိုး page မှာဖြစ်တဲ့ account မှာဖြစ်တဲ့အဲ့ဒါတခုကြုံတွေ့လိုက်ခဲ့ရင်အပေါ် Viber နံပါတ်တစ်စကျွန်တော်ကို contact လုပ်ပြန်ပြီးညှိနှိုင်းနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်